မိမကျန်းကြည်တဲ့သူအသက်48နှစ်ရှိပြီဖြစ်တဲ့အမျိုးသမီးတစ်ယောက်ဟာမျက်နှာကိုခွဲစိတ်ပြုပြင်လိုက်ပါတယ်ခွဲစိတ်ပြီးတဲ့နောက်မှာသူ့ကိုယ်သူဘလောက်နှုတ်ပြူသွားလဲဆိုတာကိုသိကျင်နေပါတယ်ဒါနဲ့တက္ကစီ5စီလာတဲ့အချိန်မှာတက္ကစီသမားကိုသူကမေးကြည့်ပါတယ်ကျမအသက်ဘလောက်ရှိပြီလို့ရှင်ထင်တယ်လဲဟင်အင်း35နှစ်ပေါ့ဟုတ်တယ်မလားအိုးမဟုတ်ဘူးရှင်48နှစ်ရှိပြီရှင်ခံမန်းတာလဲမစိုးပါဘူးအမျိုးသမီးကတော်တော်ကြည်နဲ့သွားပါတယ်နောက်တစ်ခါဒိုးနဲ့ဆိုင်ကိုရောက်တော့ကောင်တာကောင်လေးကိုမေးကြည့်ပြန်ပါတယ်မောင်လေးမမအသက်ဘယ်လောက်ရှိပြီလို့မင်းထင်တယ်လဲအလွန်ဆုံးရှိလား38နှစ်ပေါ့မမရဲ့ဟုတ်ဘူးလားဟုတ်ဘူးကွယ်48နှစ်ရှိပြီမင်းခံမှန်းတာလဲမစိုးပါဘူးမျိုးသမီးကကြေနဲ့သွားပြန်ပါတယ်ဒါနဲ့ဘတ်စကားစီးပြီးအိမ်ပြန်လာခဲ့ပါတယ်ဘတ်စကားပေါ်မှာအသက်80လောက်ရှိတဲ့အဖိုးကြီးတစ်ယောက်ပဲပါလာပါတယ်အဲ့ဒီအဖိုးကြီးကိုလည်းသူကအလွတ်မပေးပဲမေးကြည့်ပြန်ပါတယ်ဦးလေးကျမအသက်ဘယ်လောက်ရှိပြီလို့ထင်လဲ။မေးရဲ့ရင်သားနှစ်ဖက်လုံးကိုကြိုင်ကြည့်ရရင်တော့အတိအကျပြောနိုင်မယ်မိန်းကလေးရဲ့မျိုးသမီးကတွေးဝေးသွားပါတယ်။ဒါပေမဲ့အဖိုးကြီးရဲ့ထူးခြားတဲ့ခံမှန်းချက်ကိုလည်းသိကျင်နေမိပါတယ်။ကားပေါ်မှာလည်းသူတို့နှစ်ယောက်တည်းရှိတာဆိုတော့အဖိုးကြီးပြောတာကိုသဘောတူလိုက်ပါတယ်။ကဲကဲဒါဖြင့်ကင်ပြီးရင်တော့ပြောရမယ်နော်အဖိုးကြီးကသူမရဲ့ရင်သားနှစ်ဖက်လုံးကိုပယ်ပယ်နေနေကင်ကြည့်ပါတယ်တေးသေးချာချာကင်ကြည့်ပြီးတော့မှပြောလိုက်ပါတယ်မင်းအသက်48နှစ်ဟေးမှန်လိုက်တာထူးဆန်းလိုက်တာနော်ရင်သားကိုကင်ကြည့်တာနဲ့အသက်အမှန်ပြောနိုင်နေနော်အဲ့ဒီအခါမှာအဖိုးကြီးကပြန်ပြောလိုက်ပါတယ်ခုနကတော့ဒိုးနတ်ဆိုင်မှာမင်းနောက်ကတန်းစီနေတာဘယ်သူလို့ထင်တယ်လဲကွ